ဖြင့်ဒီနေ့မှာပေါ့နော် project လုပ်ဖြစ်တဲ့နေရာတွေကတော့အန်သိဒီလမ်းမှရှိရဲခုမှာကရာမတန်းတိုင်မှာတခင်မိပါမယ်ခလေးတွေကိုအလှူငွေနဲ့မုန်းငယ်လို့ပြစ်ပါတယ်ပြီးတော့ရွာသားကြီးစိတ်တစားဆေးုံမှာပေါ့နော်တခင်အလှူငွေနဲ့မုန်းငယ်ပဲလို့ပြစ်ပါတယ်ပြီးတော့နောက်ပြန်တခင်မန္တလေးသွားမှာပေါ့နော်မန္တလေးမှာတခင်မန္တလေးဖျားကြီးမှာလည်းရွှေသိန်းငယ်ကဖိုးနဲ့တခင်မွေးနဲ့အလှူတွေလို့ခုရှိပါတယ်ဟုတ်ဟောတခင်ပေါ့နော်ဒီကတော့တခင် Facebook ထဲမှာလည်းတွေ့ရဲတခါမှပလဲမွေးနေမှာမပလဲဝင်မွေးနေမှာတခင်သွားလှူွယ်စိတ်တစားဆေးုံမှာပေါ့နော်အဲ့မှာလိုအပ်ချက်တွေအများကြီးရှိပါတယ်သူတို့မှာဘယ်လိုပြောရမလဲနေ့စုံနေ့လယ်စားတော့ညနေစားတော့ပေါ့နော်အနက်မမနဲ့ခါရှိရပေါ့နော်အလှူရှင်နေမရှိအဲ့တခင်အဲ့မှာရွေးပြစ်ပါတယ်ပြီးတော့မိဘမဲ့ကလေးဆောင်တွေတခင်ရွေးတော့လဲဟောအလှူရှင်နေတယ်မိဘမဲ့ကြောင်တခင်ရွေးပြီးလှူပြစ်သွားတာပါဟုတ်ဟုတ်တယ်ခင်ဗျာဒီနေ့မွေးနေ့တူရဲ့အတူအားလုံးလည်းတခင်ဆူတောင်းပေးပါရယ်ဒီနေ့ကနေစပြီးတော့နင်းနေပေါင်းများစွာတက်ရှိပါစေစီးပွားရယ်လည်းစီးပွားလည်းလာပါရယ်လည်းတူတက်ပါစေလို့တခင်ဆူတောင်းပေးပါရယ်ပြီးတော့ဗောနောတခင်ဆူတောင်းပေးချင်တာတော့တခင်တို့အခုတခင်ဆူတောင်းပေးချင်တာထက်ဗောနောတခင်ပြောချင်တာတော့တကယ်လို့အဲ့နေရဲ့နေရာတွေမှာလူဝင်ပေးပါလို့တခင်ကတော့ဒီကနေပြီးတိုက်တွန်းချင်ပါရယ်ဘာလို့လဲဆိုတော့တခင်အခုလူရဲ့နေရာဆိုလည်းလူလိုအဲ့နေရဲ့နေရာဗောနောအဲ့လိုမျိုးနေရာလေးမှာပိတ်သက်တွေကိုလည်းလိုက်ပြီးတော့လူဝင်စီချင်ပါရယ်တခင်ကဟုတ်ဒီနေ့ကတော့မမေ့ရရပါပဲတသခင်ရဲ့ဘယ်လိုပြောလဲတသခင်ရဲ့လောက်အားကားနဲ့ပေါ့နော်တသခင်ရရဲ့အမှုပညာစိတ်နဲ့တသခင်လှူဒန်းတာပါအတွက်နောက်လည်းနှဆောင်လေဟုတ်ကဲ့တခင်အမှုပညာသက်တမ်းကတော့ Academy Bank ကနေပြီးတော့တခင်အမှုပညာလောကရဲ့အုံရောက်လာပါအခုဆိုရင်3နှစ်လောက်တော့ရှိပါပြီအဲတခင်ရွေးချယ်ပြီးရဖြစ်တဲ့ကားရပေါ့နော်တခင်ကအပြင် character တွေများတယ်ကားရိုက်တာတော့အပြင် character ပုံစံတိုင်းတွတ်တွတ်လက်လက်ပုံစံလေးပေါ့နော်အဲ့လိုများပါတယ်ဟုတ်